မင်္ဂလာပါရှင်။ဤပညာနဲ့အတူခေတ်ရှိပြေးစဉ်သူတိုင်းအတွက်တီဟုံး electronic ကနေကြိုဆိုလိုက်ပါတယ်။လူကြီးမင်းတို့ရဲ့အိမ်ကိုပိုပြီးစမတ်ကြကြနဲ့တတဖြစ်အောင်အဆင့်မြင့်တင်ခြင်းနဲ့နေ့စဉ်ဘဝကိုပုံမလွယ်ကူပြီးအချိန်ကုန်တက်တာစွာဖြတ်တန်းခြင်းနဲ့ဆိုရင်ဒီလိုအချက်တိုင်းကိုအကောင်းဆုံးဖြည့်ဆည်းပေးနိုင်မယ့်နည်းလမ်းတွေဟာတီဟုံး electronic မှာအမြဲရှိနေတယ်ဆိုတာကိုသတိရလိုက်ပါ။ဒါဆိုရင်တော့ဘယ်လိုပစ္စည်းမျိုးလေးရနိုင်လဲဆိုတာကိုအတူတူလိုက်ကြည့်လိုက်ရအောင်။ပထမအဆုံးအနေနဲ့အေးကိုလာတွေနဲ့မိတ်ဆက်ပေးသွားပါမယ်နော်အလုတ်ကနေပင်ပန်းလာတာပဲဖြစ်ဖြစ်အိမ်မှာအနားယူနေတဲ့အခါမျိုးမှာပဲဖြစ်ဖြစ်စိတ်အေးလက်အေးနဲ့အေးတက်ကိုအပြည့်အဝပေးစွမ်းနိုင်တဲ့အေးကိုလာတွေအပြင်မိပြတဲ့အခါမျိုးမှာတော့စိတ်ပူစရာမလိုပဲအေးဆေးဆေးဆက်လက်အသုံးပြုနိုင်တဲ့ ACDC အေးကိုလာမျိုးကိုရှာဖွေနေရလားဒါမှမဟုတ်ဝဲဟောက်တွေစူပါမားကတ်တွေလိုလုပ်ငန်းခွင်တွေအပြင်အခန်းချယ်နေရာတွေနဲ့ကိုယ့်လုပ်ငန်းအတွက်ပါအသုံးပြုနိုင်မဲ့ဒီလိုမျိုးအဲကိုလာအကြီးကြီးတွေကိုရှာနေတယ်ဆိုရင်တော့တီဟုံး electronic မှာအစုံလင်ရရှိနိုင်ပါတယ်။ကဲဒါဆိုလို့ရှိရင်တော့လူကြီးမင်းတို့အနေနဲ့နောက်ထပ်လိုအပ်နေတဲ့မိဖို့ကြောင့်သုံးပစ္စည်းလေးတွေကိုဆက်ပြီးတော့ပြပေးသွားမယ်နော်။ electric market တွေလိုမျိုးအသုံးတည့်ပြီးလွယ်ကူမြန်ဆန်တဲ့ပစ္စည်းလေးတွေလားဒါမှမဟုတ်အရေးအသွေးအကောင်းမွန်ဆုံး rice cooker ကောင်းတွေကိုရှာနေရလားဒါအပြင်အပူမြန်ပြီးတန်ရှင်းလို့ရလွယ်ကူစေတဲ့မိဖို့ချောင်းကိုအလားဆင်ပေးမယ်ဒီလိုမျိုးခက်မီစမ်းတဲ့ infrared cooker တွေလည်းတီဟုံး electronic မှာရနိုင်ပါတယ်ဒါကတော့ຫນွေမိုးဆောင်ဖရာဒီမဆိုအဆင်ပြေစွာအသုံးပြုနိုင်မဲ့ washing machine တွေအပြင်အထူးသဖြင့်မိုးရင်းမှာအဝေးမချောက်တဲ့ပြဿနာကိုတခါတည်းဖြေရှင်းပေးနိုင်တဲ့ dryer မျိုးတွေလည်းရှိနိုင်ပါသေးတယ်။ရေခဲလုံးလေးတွေပါထုတ်ပေးနိုင်တဲ့ water dispenser လေးတွေလား။ရေဘူးရေအပြင်ပစ္စည်းလေးတွေထည့်သိမ်းနိုင်ဖို့အောက်ဖက်မှာ cabinet လေးပါတာမျိုးမှလိုချင်တဲ့ customer တွေအတွက်ဆိုလို့ရှိရင်ဒီလိုမျိုး water dispenser လေးတွေကအဆင်ပြေစေမှာပါ။ပြီးတော့အရွယ်အစားမျိုးမျိုးနဲ့အရေးသွေးကောင်းမွန်တဲ့ refrigerator တွေကိုရောဝယ်ယူဖို့စဉ်းစားနေတာလား။ရိုးရိုး stand fan တွေကအစား rechargeable fan တွေအပြင်အရေးသွေးကောင်းမွန်ပြီးယုံကြည်စိတ်ချရတဲ့ electronic ပစ္စည်းတွေကိုဝယ်ယူဖို့စဉ်းစားနေရဆိုရင်တော့တီဟုံး electronic ကိုအခုပဲလမ်းလာခဲ့ဖို့အတွက်ဖိတ်ခေါ်ပါရရှင်။တီဟုံးရဲ့ပစ္စည်းလေးတွေမှာယူခြင်းနဲ့ဆိုရင်တော့တီဟုံးရဲ့ Pay Messenger ကနေပဲဖြစ်ဖြစ် hotline number 097558906660ကနေတက်ဆင်ဆက်သွယ်စုံစမ်းနိုင်တယ်လို့လူကိုယ်တိုင်လာရောက်ဝယ်ယူခြင်းနဲ့ဆိုရင်တော့ description မှာဖော်ပြပေးထားတဲ့လိပ်စာလေးတိုင်းလာရောက်ဝယ်ယူနိုင်ပါရရှင်။